အားလုံးမင်္ဂလာပါဗျာဖောက်ကနေနေပညာနဲ့ပြန်ကြိုးစားပါလေဗျာဒီနေ့မှာတော့ကျွန်တော် iPhone 3လုံးကိုဘက်ထရီလဲပြမှာဖြစ်ပါတယ်အရန်လွယ်ပါတယ်နော်ကျွန်တော်တို့ iPhone တွေဘက်ထရီလဲရတာအရန်လွယ်ပါတယ်တချို့ကခက်တယ်ထင်တယ်နော်တကယ်တော့အရန်လွယ်ပါတယ်ကျွန်တော်တို့ဒီမှာဒီဘက်ထရီဆိုတော်တော်ဖောင်းတယ်ဒီမောကျွန်တော်ဒီနောက်မှာရှိတဲ့နန်းနှလုံးကိုကျွန်တော်ဖြုတ်လိုက်ပါတယ်အဲ့တော့ဖြုတ်ပြီးတော့ကျွန်တော်တို့ဒီကနေပဲအသားလေးခွဲခွာလိုက်ပါတယ်ဒါနဲ့မခွာလဲရပါတယ်နော်အဲ့တော့ဒီမှာတော့ကျွန်တော်3နေကြအတိုင်းကျွန်တော်ရဲ့ပတ်ထရီနဲ့ပဲဒီဘေးလေးကိုလိုက်ခွာလိုက်ပါတယ်ဟောခွာလိုက်တော့ဒီကောင်လေးကကျွန်တော်တို့ဒီမှာပေါ့နော်ကွာတော့ပါပြီโอเคအခုလိုပုံစံလေးရသွားမယ်အခုလိုပုံစံလေးရသွားရင်တော့ကျွန်တော်ဗီဒီယိုဖုန်းထားတဲ့တန်ဖုန်းလေးကိုခွာမယ်ပြီးရင်ဗီဒီယိုထုတ်မယ်ဖုတ်ပြီးအစ်စ်လေးမယ်ဗျအဲ့တော့တစ်ချက်ကြည့်ပြပါအောင်ဗျာနော်โอเคအဲ့တော့ကျွန်တော်ဒီမှာရှိတဲ့တန်ဖုန်းလေးတွေကိုကျွန်တော်လက်ဖြုတ်လိုက်မယ်နော်အဲ့တော့ဒီကောင်လေးရောက်နည်းနည်းလေးသေးတော့နည်းနည်းပျောက်မှာတော့စိုးရင်လည်းเนาะနည်းနည်းလေးဂယူးဆက်ပြီးသူ့ရဲ့နှက်လေးတွေကိုတခြားတော့ဖြုတ်ပြပါဗျအဲ့တော့ကျွန်တော်တို့နှက်ဖြုတ်မယ်ဆိုရင်လည်းဘယ်နှက်ကဘယ်နေရာမှာရှိမယ်ဆိုတော့လည်းကျွန်တော်တို့မှတ်ထားမှာဖြစ်ပါတယ်ဒါမှကျွန်တော်ပြန်တက်တဲ့ခါမှာဘယ်နှက်ကဘယ်နေရာကိုတက်မယ်ဆိုတာသိမှာဘာလို့လဲဆိုတော့သူကအတူရှိမညီဘူးဗျတချို့ကအရှိနေရာမှာတက်ကလည်းအတူနေရာမှာတက်မှာဖြစ်ပါတယ်ဗျဝေးဒါဆိုရင်ဖုန်းကတော့ဒီဖုန်းလေးပဲကျွန်တော်တို့ပုံမှန်ဆိုတော့ကျွန်တော်ဒီမှန်နေပါခွာမှာเนาะဒီမှာ socket ဖြုတ်လို့ရတယ်ဒီမှာလည်းတန်ဖုန်းခွာပြီးတော့တန်ဖုန်းခွာပြီး socket လေးဖြုတ်လို့ရတယ်အဲ့တော့ကျွန်တော်တို့ဒီနေ့တော့မှန်နေတော့ခွာမပြတော့ဒီဗီဒီယိုအရင်ခွာကြည့်မယ်เนาะလွယ်မလွယ်လေးပေါ့ဒီကိုခွာတာလွယ်လို့ရှိရင်တော့ဒါခွာစားမလိုပါဘူးဒီလိုဒါခွာတာမလွယ်ဘူးဆိုလို့ရှိရင်တော့ဒီဟာလေးခွာဖို့လိုပါတယ်เนาะကျွန်တော်တစ်ချက်လောက်ခွာကြည့်လိုက်မယ်เนาะဒီလိုခွာတာမလွယ်ဘူးဆိုလို့ရှိရင်ဒီမှာ spray လေးအောက်ကဖြန်းပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တစ်ချက်စမ်းကြည့်လိုက်မယ်ဗျာနော်ဟောဒီကောင်ကတော့ကျွန်တော်ခွာတာတိတ်မခတ်ပါဘူးလွယ်ပါတယ်ပေါ့နော်ဟောတော့ဖောင်းနေတာဆိုတော့ခွာတာအလွယ်လေးပဲဒါဆိုပြီးတော့ပါပြီအဲ့တော့ဒီညာလေးမှာကျွန်တော်ဗီဒီယိုအစ်စ်လေးပြန်ထည့်ပါမယ်အဲ့တော့တစ်ချက်လောက်စောကြည့်တစ်ချက်လောက်ကြည့်ပြပါဗျာနော်โอเคအဲ့ဆိုရင်ကျွန်တော်အခုဘက်ထရီလေးဝယ်လာပါပြီဘက်ထရီကလည်းလုံးဝ original လုံးဝအကောင်းပါလုံးဝစိတ်ချရတယ်အာမခံပြည့်တယ်ပါတယ် quality လေးကောင်းတယ်အဲ့တော့ဘက်ထရီလေးကတော့ဒီပုံစံလေးပဲဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်စက်ထဲကိုကျွန်တော်ထည့်မယ်နော်โอเคအဲ့ဆိုကျွန်တော်မှန်လေးလန်ကြမသွားအောင်ကျွန်တော်အထင်းတစ်ခုထားလိုက်မယ်โอเคကျွန်တော်မှန်လေးကိုကျွန်တော်ခါပြီးတော့ကျွန်တော်ပရိထည့်လိုက်မယ်โอเคအောက်ကကျွန်တော်ဓာတ်တိတ်လေးနှစ်ခုထည့်လိုက်တယ်အဲ့တော့ကျွန်တော်အောက်ကိုဓာတ်တိတ်လေးနှစ်ခုထည့်လိုက်မယ်နော်โอเคအောက်ကဆွဲရအောက်မှာလည်းကော်နေကြံသေးတယ်เนาะတကယ်လို့ကော်မကြံတော့3ခုတော့ထဲမှာကျွန်တော်တို့အောက်မှာကော်လည်းကြံသေးတယ်ပိုးလို့ဆွဲတော့ဒါပဲတိတ်နှစ်ခုထပ်ထည့်ထားတယ်အဲ့တော့ကျွန်တော်သူ့ရဲ့ပရိဆော့ကတ်နေရာလေးပဲဒါလေးပြန်ထိုင်လိုက်ရုံပဲဗျရန်လွယ်ပါတယ်အပေါ်မှာ plastic ပါတယ်ဗျသူ့ original plastic ပေါ့ plastic ကခွာလေးရလဲမခွာလေးရတယ်ဒါပေမဲ့ကျွန်တော်ဆိုင်နေမှာကျတော့ဒီလို plastic မခွာရင်အာမကန်နေအပြည့်ပေးတယ်အာမနေတာအာမခံတာဖောင်းတာတွေစသဖြင့်ပြန်လဲပေးပါတယ်ဗျအဲ့တော့ကျွန်တော်လောဆယ်စက်ကိုမလုံးသိမဲ့နဲ့တစ်ချက်စမ်းကြည့်ဦးမယ်နော်โอเคကျွန်တော်ဒီညမှာထုံးတဲ့တိုင်းပဲဗီဒီကောင်းမကောင်းစစ်ချင်တော့အရင်ဗီဒီယိုတိုင်းပဲပေါ့နော်ဖုန်းရဲ့percentလေးကိုမှတ်ထားမယ်ဥပမာဆိုကြပါစို့60ဆိုကြပါစို့60နဲ့ပါဝါပြန်ပိတ်လိုက်မယ်ပြန်တက်လိုက်ခါမှာ60ဆိုလည်းကောင်းတယ်59ဆိုလည်းကောင်းပါတယ်အဲ့နေရာမှာ60နဲ့50တို့40တို့80တို့ဖြစ်ရင်ဗီဒီမကောင်းလို့ယူဆလို့ရပါတယ်အဲ့တော့ဒီဟာလေးကတော့ကျွန်တော်စမ်းသပ်ပြီးသားဗျ60ပဲအားလည်းလုံးဝအပြည့်တောက်တယ်ပေါ့နော်ကောင်းတယ်โอเคဒါဆိုရင်ကျွန်တော်ဖုန်းကိုတေးကြပြီဆိုရင်လို့ရှင်တော့ကျွန်တော်တစ်ချက်သူ့ရဲ့အဖုန်းလေးတွေပြန်ထည့်လိုက်မယ်နော်အဖုန်းလေးပြန်အုပ်မယ်ပြန်လုံးမယ်ပေါ့ဗျာသူ့ရဲ့တန်ဖုန်းလေးပြန်ဖုံးမယ်သူ့တန်ဖုန်းလေးပြန်ဖုံးတာတော့ကျွန်တော်စောစောပြောခဲ့သလိုပဲပေါ့နော်ကျွန်တော်သူ့ရဲ့နက်ကိုလည်းသူ့နဲ့သူပြန်ထည့်မယ်အတူရှိပေါ့နော်တော့ကြတော့
นั่นเดียมาเทลุไม่ยาบาบูตัวเนี่ยเทเชียเนี่ยเทมันพิบาร์เบียพวกเราเลยนิบิญญาโมบายในวิดีโอจนเราพวกเราเลยนิบิญญาชแนลในวิดีโอจนเราเลยมีเอาไปจิ้มพิบาร์ไม่ใช่มาสมัยปีดาเลยแค่แค่ชีดไปเลยคุ้มมายีเกมีเกบาเบียเนาะโอเคอาจจะปีเนาะจนเราติดชาเลยเปลี่ยนวิดีโอลงเลยบ้าแต่มาได้ยีเนี่ยเอาหมดเนาะหาเลยไปลงว่าไม่เชี่ยวลงว่ากดที่เพียงตาเลยพิชาไปเลยบ้าไหมโอเคปีเนาะตัวเอาก็นั่นน่ะลงเปลี่ยนแท้ไม่เบี้ยကျွန်တော် channel လေးရနေပြီးတော့ဒီခုလိုမျိုးပုံเนาะဖုန်း service ဆိုင်ရာနည်းပညာလေးတွေ software ဆိုင်ရာနည်းပညာလေးတွေကျွန်တော်တွေ app ဖတ်ပြီးကြုံနည်းလေးတွေကျွန်တော် password ဖြတ်နည်းလေးတွေ lock ဖြတ်နည်းမျိုးစုံလေးတွေစသဖြင့်အများကိုပေးနေပါတယ်မိတ်ဆွေများခက်ခဲရှိတာတွေမေးကြလို့ရပါတယ်ဗျကျွန်တော်ဆိုင်လေးကတော့ monthly မှာဖြစ်ပါတယ် monthly မြောက်ပြင်ကပါလမ်း20ဘက်ကပါအဲ့တော့မိတ်ဆွေများကြုံကြိုက်လို့ဝင်ခဲ့မယ်ဆိုရင်လည်းဝင်ပြင်လို့ရပါတယ်ဗျအဲ့ဒီလိုကျွန်တော်ရဲ့ channel လေးကိုခုမှကြည့်တဲ့မိတ်ဆွေများလည်း like and subscribe နေပြီးအားပေးခဲ့လို့ရပါတယ်ဗျโอเคဒါဆိုရင်ကျွန်တော်ဗဒီလုံးပြီးပြန်ဖွင့်ကြည့်လိုက်ပြီးအားလုံး okay တယ်โอเคဒါဆိုလို့ရှိရင်အဆင်ပြေတော့ပါပြီဗျဒါဆိုရင်ပြီးတော့ပါပြီကျွန်တော်အရင်ဗီဒီယိုမှာတော့ Samsung Oppo Vivo Huawei model မျိုးစုံ brand မျိုးစုံကိုကျွန်တော်လဲပြခဲ့ပါတယ်အဲ့တော့ဒီမှာလည်း iPhone နဲ့လဲပြခဲ့ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာဆက်တွေ့ပါအောင်မယ် bye bye